ကဲယောဂီအားလုံးအချိန်မိနစ်30တရားအထုတ်မှာဖြစ်ပါတယ်အမျိုးသားယောဂီများကတင်မြင်ခွေထိုင်ပါအမျိုးသမီးယောဂီများလည်းတင်မြင်ခွေထိုင်လို့ကထိုင်နိုင်ပါတယ်ကြုံကြုံလေးထိုင်လို့ကထိုင်နိုင်ပါတယ်ခန္ဓာကိုယ်အရိယာပုဂ္ဂိုလ်စိတ်တိုင်းကြပြင်လိုက်ပါတင်မြေခွေထိုင်တဲ့အရိယာပုဂ္ဂိုလ်ဘယ်ဘက်ခြေထောက်ကိုအတွင်းကထားညာဘက်ခြေထောက်ကိုအပြင်ကထားမိမိထိုင်တဲ့အရိယာပုဂ္ဂိုလ်အဆင်ပြေသွားပြီဆိုရင်ခါလေးကိုပုံမှန်ထားပါတရားထိုင်မှပြီဆိုမှခါကြီးဆွဲမဆန့်လိုက်ပါနဲ့ခါလေးကိုပုံမှန်လေးပဲထားခေါင်းရှည်မငုပ်စေနဲ့ခေါင်းရှည်ငုပ်ရင်ငိုက်တတ်ပါတယ်ခေါင်းနောက်မလန်စေနဲ့ခေါင်းနောက်လန်ရင်လည်းကိုယ်ခန္ဓာကိုမနိုင်ပဲလဲကျတတ်ပါတယ်မျက်စိကိုစင်ငယ်များမိတ်ပါယောဂီတို့ရဲ့မျက်ဝန်းထဲမှာအယောင်အဆင့်အလင်းတွေမဝင်နိုင်အောင်လို့မျက်စိကိုသူ့တဘာဝတိုင်းမှိတ်ထားလိုက်ပါတင်မြင်ခွေထိုင်ပါဘယ်ဘက်လက်ပေါ်ညာဘက်လက်ကလေးတင်ပါခါကလေးကပုံမှန်ထားပါခေါင်းရှည်မငုပ်စေနဲ့ခေါင်းနောက်မလန်စေနဲ့မျက်စိကိုစင်ငယ်များမှိတ်ထားပါမိမိရဲ့ခန္ဓာကိုယ်အရိယာပုစိတ်တိုင်းကြပြီဆိုရင်နာသီဝကိုတတိကပ်ပါဝင်လေထွက်လေမြင်အောင်ကြည့်ပါအာယုံတစ်ပါးစိတ်မသွားစေနဲ့နာသီဝကိုတတိကပ်တဲ့စာလိုပြောတော့တမာတတိမကင်ဝင်လေထွက်လေမြင်အောင်ကြည့်စာလိုပြောတော့တမာဝါယမမကင်အာယုံတစ်ပါးစိတ်မသွားစေနဲ့စာလိုပြောတော့တမာတမာဓိမကင်တတိထားဝိရိယစိုက်ပြီးတော့နာသီဝလေးလေးတို့ထိဝင်ရင်ဝင်သွားတယ်နာသီဝလေးလေးတို့ထိထွက်ရင်ထွက်သွားတယ်ဒီသဘောလေးကိုပဲသိပေးနေပါဝင်လေဝင်တိုင်းသိပေးလိုက်ပါထွက်လေထွက်တိုင်းသိပေးလိုက်ပါတခြားဘာမှမကြည့်ပါနဲ့ယောဂီတို့အသက်ရှင်နေသည်၍ဘဝခန္ဓာကြီးယက်တည်နေသည်ဝင်လေဆိုတာရှိနေပါတယ်ထွက်လေဆိုတာရှိနေပါတယ်ဝင်လေဆိုတာဖြစ်နေပါတယ်ထွက်လေဆိုတာဖြစ်နေပါတယ်အဲ့ဒီငကိုရှိပြီးသားဝင်လေထွက်လေလေးငကိုဖြစ်နေတဲ့ဝင်လေထွက်လေလေးကိုတတိနဲ့စောင့်ကြည့်ပေးပါနာသူကလေးလေးတို့ထိဝင်ရင်ဝင်သွားတဲ့သဘောနာသူကလေးလေးတို့ထိထွက်ရင်ထွက်သွားတဲ့သဘောသိချကြည့်ပါမြင်အောင်ကြည့်ပါဂယုစိုက်ကြည့်ပါစူးစိုက်ကြည့်ပါစူးစိုက်ကြည့်တာသမထယောဂီတို့အသက်ရှင်နေသည်ဝင်လေထွက်လေဆိုတာရှုရှိုက်နေမှာပါလောကထဲမှာယုံကံရှာဖွေသွာလာနေတုန်းကလောဘတွေနဲ့ဒေါသတွေနဲ့မောဟတွေနဲ့သွားနေတယ်လာနေတယ်ရှာနေတယ်ဖွေနေတယ်အဲ့ဒါလို့အဆိုးဆုံးတရားကိလေသာတွေခန္ဓာထဲမှာဝင်နေရယူနေတော့တတိဆိုတာမကပ်ဘူးတဲ့တတိဆိုတာမရှိဘူးတဲ့အဲ့ဒီတတိမကပ်ဘူးတတိမရှိဘူးဆိုရင်မိမိရဲ့နှာသီးဆုံးနှာသီးဝမှာဝင်လေလည်းရှိမှမသိဘူးထွက်လေလည်းရှိမှမသိဘူးဝင်လေလည်းဖြစ်မှမသိဘူးထွက်လေလည်းဖြစ်မှမသိဘူးသွားနေကြလာနေကြရှာနေကြပွေနေကြတူတူငါငါနေတိုင်းပဲမိုးလင်းရမိုးချုပ်
စာရေးဝေရေးနေရေး